Jamara Mujavaza Kunya, Divine Tatongwa Kunasa Tomune, Tagula than Satya, Natong Sanakune, Evilana Ye, Tanana Yanin in the Remago, Satin Saint Kamamakunya. The Dengongzin, Bidonzu Tamram Yamanangado, Bidonzu Yuka Wakomshe, Jinya Jamma, Sakune means on Natong Sane, Sashi means on Natong Sanene, Sakum means on Natong Sanedoa, Topian Jinya Jin. Bironzu Tamaram Yamanang at all. Bironzu Yuka Wakomshindi. Jinya Jemma. Sakuni means on Natong Sanego. The Tongdua Kunasat Omune. The Gulas and Satya. Natong Sanakune. Evilana Ye. Digni Yaswepi. Topian Bari. Ari Jinya Jepizoma. Bidulu Doguzle. Amazing Jinya Jin. Natong Sanakune. Evila de Anima Jimbagari. Batamaje. Bidulu Do Jabia Yuka Wema. Alpo Biaba Bogumadi. ရွေးကောက်တင်မြောက်ခံရသူများဖြစ်ကြောင်းတက်ဆိုင်ရာတိုင်းဒေသကြီးနှင့်ပြည်နယ်ကော်မရှင်အဖွဲ့အစည်းတို့ကပြည်သူ့လွတ်တော်ရွေးကောက်ပွဲဥပဒေပုံမှန်46ခုခန်းနှင့်ထုတ်ပြန်ကြေညာချက်များအရရှင်းပုတ်ကူများသည့်၎င်းတို့နှင့်ရှင်းလွဲပါပြည်သူ့လွတ်တော်မဲဆန္ဒနယ်များ၏ပြည်သူ့လွတ်တော်ကိုယ်စားလှယ်များဖြစ်ကြောင်းကြေညာလိုက်သည်နေပြီးတော့ 96986ဖွဲ့ချုပ်2ဦးနိုင်ငံလင်းမှတ်ပုံတင်မှစနစ်မြင့်ဆောင်ဦးကမနိုင်တက်ခွနဲ့6316ဒက္ခိဏတီရီမဲစန္ဒနယ်အမျိုးသားဒီမိုကရေစီဖွဲ့ချုပ်3ဦးဖြိုးဇေယတော်ခေါ်ဇေယတော်မှတ်ပုံတင်မှစနစ်မြင့်ဆောင်လာတနနိုင်3.8ခွနဲ့တက်လေးနှင့်ပုပ္ပတီရီမဲစန္ဒနယ်အမျိုးသားဒီမိုကရေစီဖွဲ့ချုပ် 4ဦးမင်းသူမှတ်ပုံတင်မှကိုမြင့်ဆောင်မကနနိုင်3.9996ခုနှစ်နှင့်ဥတ္တရာတီရီမဲစန္ဒနယ်အမျိုးသားဒီမိုကရေစီဖွဲ့ချုပ်စကိုင်းတိုင်းဒေသကြီး5ဦးခင်မောင်သိမှတ်ပုံတင်မှ9မြင့်ဆောင်စကနနိုင်3.9996ခုနှစ်နှင့်စကိုင်းမဲစန္ဒနယ်အမျိုးသားဒီမိုကရေစီဖွဲ့ချုပ်6ဒေါခင်စန်းလိုင်းမှတ်ပုံတင်မှ9မြင့်ဆောင် ဝါလာနာနိုင်3.9ရှစ်လေး6တဲ့ပလဲမဲစန္ဒနယ်အမျိုးသားဒီမိုကရေစီဖွဲ့ချုပ်တနင်္သာရီတိုင်းဒေသကြီးခုနှစ်ဦးအောင်စုမှတ်ပုံတင်မှ6မြင့်ဆောင်တာရခနိုင်3.9996ကိုလောင်းလုံမဲစန္ဒနယ်အမျိုးသားဒီမိုကရေစီဖွဲ့ချုပ်ပဲခူးတိုင်းဒေသကြီးရှစ်ဦးအောင်စုမြင့်မှတ်ပုံတင်မှခုနှစ်မြင့်ဆောင်တာငါနာနိုင် 39.95တောင်ကူမဲစန္ဒနယ်အမျိုးသားဒီမိုကရေစီဖွဲ့ချုပ်ကိုဦးစိန်ထွန်းမှတ်ပုံတင်မှကိုမြင့်ဆောင်ဝါတနနိုင်3.8တက်3.9လေးထန်တပင်မဲစန္ဒနယ်အမျိုးသားဒီမိုကရေစီဖွဲ့ချုပ်တဆယ်ဦးကျော်မင်းမှတ်ပုံတင်မှခွနဲ့မြင့်ဆောင်လာပါတနိုင်3.2669ခွနဲ့လေဗရန်မဲစန္ဒနယ်အမျိုးသားဒီမိုကရေစီဖွဲ့ချုပ် 17ဦးမြင့်ဦးမှတ်ပုံတင်မှခုနှစ်မြင့်ဆောင်တာနာပနိုင်3.9113တော့တနပ်ပင်မဲစန္ဒနယ်အမျိုးသားဒီမိုကရေစီဖွဲ့ချုပ်မကွေးတိုင်းဒေသကြီးစနစ်ဦးပိုက်ကိုမှတ်ပုံတင်မှရှစ်မြင့်ဆောင်ပခကနိုင်3.8တက်တက်ပခုတ်ကူမဲစန္ဒနယ်အမျိုးသားဒီမိုကရေစီဖွဲ့ချုပ်17ဒေါက်တာအောင်မိုးညိုမှတ်ပုံတင်မှရှစ်မြင့်ဆောင် ပဖနနိုင်3.0053ပွင့်ပြူမဲစန္ဒနယ်အမျိုးသားဒီမိုကရေစီဖွဲ့ချုပ်14ဦးမြင့်သိမ်းမှတ်ပုံတင်မှရှစ်မြင့်ဆောင်ခမနနိုင်3.0963ခုနှစ်မကွေးမဲစန္ဒနယ်အမျိုးသားဒီမိုကရေစီဖွဲ့ချုပ်15ဦးမြင့်အောင်မှတ်ပုံတင်မှရှစ်မြင့်ဆောင်မမနနိုင်3.0311ချောင်းမြိုင်မဲစန္ဒနယ်အမျိုးသားဒီမိုကရေစီဖွဲ့ချုပ် 16ဦးတိုးရွှေခေါ်ဦးတင်ထေးအောင်မှတ်ပုံတင်မှရှစ်မြင့်ဆောင်ရာစကနိုင်3.9946ရေစကြိုမဲစန္ဒနယ်အမျိုးသားဒီမိုကရေစီဖွဲ့ချုပ်မန္တလေးတိုင်းဒေသကြီး19ဒေါခင်တန်တာမှတ်ပုံတင်မှကိုမြင့်ဆောင်တတ်တာဥနိုင်3.9956တဒအူးမဲစန္ဒနယ်အမျိုးသားဒီမိုကရေစီဖွဲ့ချုပ်17
Doctor Zomye Mong, Mabong Dem Ha, Go Mien Zong, Amaya Nai, Tonya Nga, Go Le, Go Tonya, Chobrang Me Sanane, Amyuda Democracy Pwejo. Sako, Upo Khen, Mabong Dem Ha, Go Mien Zong, Ma Khana Nai, Tonya Ne, Nga Tonya Chow To, Natuji Me Sanane, Amyuda Democracy Pwejo. Nase, Uong Jai, Mabong Dem Ha, Sanne Mien Zong, Ta Ga Ga Nai, Tonya De, Nili, Nato, Maha Omi Mesanane, Amyuda Democracy Pejo. Nasate, Uwente, Mabundema, Sane Mezon, Asana Nine, Dichau, Shiku, Chaudo, Maitila Mesanane, Amyuda Democracy Pejo. Nasane, Ucho Diha, Mabundema, Go Mezon, Mamana Nine, Tonya Kune, Kuniku, Kudo, Biule Mesanane, Amyuda Democracy Pejo. Mumbine Nasado, Dokin Tijue, Mabundima, Tasemizal, Kasana Nine, Tonya De, Nato, Tongu, Molamia Mesanane, Amuda Democracy Pejo. Yangon Dain Tidaji Nasali, Do Onsan Suji, Mabundima, C.E., Tonya Kune, Tongu, Chow Chow, Gomu Mesanane, Amuda Democracy Pejo. Nasanga, Do Pupu De, Mabong de man, Sunday Mizan Ugada nine, De Tonya, Shishi, Nga Tonya, Mingla Tonyo Mesanane, Amuda Democracy Pejo. Nasachal, Dauda me women, Mabong de man, Sunday Mizan, Mayaga nine, Tonya de Tonya ne Kuninga, Mayango Mesanane, Amuda Democracy Pejo. Nasakune, Upio Minde, Mabong de man, Sunday Mizan, Dagada nine, Tonya nga, Shinga, Kunishi, Legu Mesanane, Amuda Democracy Pejo. Nasashe, Taudam you all. Mabong de man, Sane Mezon Tagama nine, Tonya Tonya, Shichau, Netonya, Dagom mute, Sagan Mesanane, Amuda Democracy Pejo. Nasago, Tosu Lane, Mabong de man, Sane Mezon Bahana nine, Tonya Nga, Atonya, Gule, Tongua Mesanane, Amuda Democracy Pejo. Shambine. Tongze, Democracy Nasa na nine, Tonya Tonya, Nin ne chow le, Move mesanane, Amuda Democracy Pejo. Tongzato, Uman choni, Mabong de man, Salimizan, Kapana nine, Tonya Tonya, Go Tonya, Chow she, Nyamia mesanane, Amuda Democracy Pejo. Tongzale, Ucho me, Mabong de man, Salimizan, Salana nine, Tonya Ton, Shin ne, Lili, Nyam mesanane, Amuda Democracy Pejo. Tongzanga, Tom Yimin San, Mabong de man, Sane Mizan Lamata nine, Tonya de, Nin Nit, Dinne, Wakama Mesanane, Amuda Democracy Pejo. Ogata, Pironzu Yuka Bergom Shihu, Popia Pashivarekna. Pironzu Tamram Yamanagando, Pironzu Yuka Bergom Shindi, Jinya Jamma, Sashi Mizan Natong Sanego. တထောင်သုံးခုနှစ်တကူးလာဇန်၁၇ရက်၂၀၁၂ခုနှစ်အေဗီလာနှစ်ရက်ဒီကနေ့ရက်စွဲဖြစ်ထုတ်ပြန်ပါတယ်အဲ့ဒီကြေညာချက်အပြည့်ဆုံးမှာအမျိုးသားလွှတ်တော်ကိုယ်စားလှယ်အမိစဉ်ကြေညာခြင်း၂၀၁၂ခုနှစ်အေဗီလာတရနေ့မှာကျင်းပခဲ့သည့်ပထမအကြိမ်အမျိုးသားလွှတ်တော်ကြားပြတ်ရွေးကောက်ပွဲမှာအောက်ဖော်ပြပါပုဂ္ဂိုလ်များသည့်ရွေးကောက်တင်မြှောက်ခံရသူများဖြစ်ကြောင်းသက်ဆိုင်ရာတိုင်းဒေသ
ကျင်းညာကြများရာရင်းပုတ်ကိုများသည်၎င်းတို့နှင့်ရှင်တွဲပါအမျိုးသားလွှတ်တော်မဲဆန္ဒနယ်များ၏အမျိုးသားလွှတ်တော်ကိုယ်စားလှယ်များဖြစ်ကြောင်းကြေညာလိုက်သည်မကူတိုင်းဒေသကြီးတဲ့ဦးမင်းဦးမပုံတင်မှခွန်ရွေးမြင့်ဆောင်ဖမနာနိုင်တုံညာနှင့်တုံချောက်ရှင်နှင့်အမှတ်ခွန်ရဲ့မဲဆန္ဒနယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်မကူတိုင်းဒေသကြီးနှင့်
ဦးအောင်ကြည်ညော့မတ်ပုံတင်မှတစ်ဆယ်မင်းဆောင်ခါဆာနာနိုင်တုံညာတုံညာတုံးတက်တက်ချောက်အမှတ်လေးမဲဆန္ဒနဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အေယော်ဒီတိုင်းဒေသကြီးတော်ဦးသိန်းစွေမတ်ပုံတင်မှဆလီမင်းဆောင်ဖားပါနာနိုင်တုံညာတုံညာတုံးခုနဲ့၆တက်အမှတ်တစ်ဆယ်မဲဆန္ဒနဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌပြည်တော်စုရွေးကောက်ပွဲကော်မရှင်ဟုဖော်ပြပါရှိပါရခင်
Pirongzu Tamram Yamanang and all. Pirongzu Yigalwe Gomshindi. Jinja Jamma Sagumiz on Natonsanego. The Tondoa Kunasa Tongune. The Gulas and Sataya. Natonsanakune. Ebilana ya. Diganeja Swepe. Topian Bari. Ari Jinja Jazoma. Tainti Daji Loto Gozale. Amazing Jinja Jin. Natonsanakune. Ebila de Yanima, Jimbagadi, Patama J, Dainty Daji Toto, Javia, Yuga Wema, Alpo Biaba, Pogumiadi, Yuga de Miaukaya de Miapejang, Tasaya, Dainty Daji, Gomshin, Puegwega, Dainty Daji Toto, Domaho, Bina Loto, Yuga Ubri, Boma, Liza Gu, Kanenji, Tobian, Jinja Jamaya, Jimpo Gumiadi, Lagondo Nation Reva, Dainty Daji Toto, Messana Nemai, Dainty Daji Toto, Gozele Miapejang, Jinja Lady. ปกูดายเตดาจีเตอูမျိုးไข่มะป่งเตมคนเดเมซองกาวานาไนตุงญาตุงญาตุงญาเลกูงากวะเมสันดาเนอำมั่นเนอမျိုးသားဒီမိုကရေစီအဖွဲ့ချုပ်เอออาร์ดีดายเตดาจีเนดอกเตอร์ล่ามญัตตวยมะป่งเตมสันเนเมซองกาตาตาไนตุงญาเตเลงาเตคุเนเยจีเมสันดาเนอำมั่นเนอမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌ